6,000, 6,000, super battery fast charging, 6,000, always power on, always power on. 明白吧，现在70TV的 Facebook 都可以看那个你接受来发的，那些卢某哥也上面那他妈卢彪娘的，一张也太高，新闻啥不讲的，一张也得超过一千笔了，真是被盗嘛哇！ ဒီကနေ့ရဲ့Facebook တို့ခေကဏမှာဆိုရင်တော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ကျင်းပတဲ့မက်စ်ပြိုင်ပွဲနဲ့ပတ်သက်ပြီးတော့လူမှုကွန်ရက်မှာပြန်လည်နေတဲ့အကြောင်းအရာတွေထက်ကတချို့ကိုစုစည်းပြီးတော့တင်ဆက်ပေးသွားမှာပါဒီမှာနိုင်ငံဆိုင်ရာရုရှားတန်အမတ်ကြီးကမက်စ်ပြိုင်ပွဲကျင်းပတာကိုထောက်ခံအားပေးတဲ့အကြောင်းနဲ့မက်စ်တက်ကြဖို့အတွက်မြန်မာဘာသာစကားနဲ့ပြောဆ
chama chanda bazijao mita pobadea macha ginga nagando atain pingam pogoji don san sujiga ainduin pi peisah nakaunzi kodain cholohmu pianbue pavin sin sinwe jaya preko gebade egi facebook ma i trage bade chunodo rasha tanyonga egi asopiu chego traukan chimbade apai chimbade egi pianbue male pavin chimbade chuno kodain gale egi Rasha ga yula de paisa nakaunzi cholo chinge bade. Dabe me bama soyo zagaya soyin kachinde lena bade. Chono ma paramile mapabu lon la viriale mashibu da jamolo chono kodanga e yi nakaunzi go macholo nange babu. Dabe me chono do Tayonga, amyodami, tayonga tu i nakaunzi go kodainle cholo gebade. Dajamolo egi piam piambue male pavin chabame. Di video fan se no lubang tatao tonya ga like pi lo tha pi ro akhu lo kunyi a pe da go jesu tin ma de tan amat ji atat she chan ma ba de so pi ro amat che pyu tha da go tin mya ma ba phit par de naw tha a chang ya ga ro Tatat Korean Language Center ဆိုတဲ့ Facebook page ကနေပြီးတော့ဗီဒီယိုတစ်ခုကိုတင်ထားတာပါဒီဗီဒီယိုဖိုင်မှာဆိုရင်တော့အားလုံးပဲမင်္ဂလာပါရှင်ဒီကနေ့အတွက်ဒေါက်ဆန်းစုကြည်ကျင်းပတဲ့ MS ပြိုင်ပွဲကိုအားပေးတဲ့အနေနဲ့ဒီဗီဒီယိုလေးကိုပြုလုပ်ထားပါတယ်ဆီယာမကိုဗီဒီယိုလေးတွေကူညီရိုက်ကူးပြီးတော့ပေးပို့ပေးတဲ့မြန်မာစာလေ့လာနေတဲ့ကိုရီးယားကျောင်းသူလေးတွေနဲ့ကိုရီးယားစာလေ့လာနေတဲ့မြန်မာကျောင်းသူလေးတွေကိုအရင်ကျေးဇူးတင်ပါတယ်အားလုံးပဲအပြင်သွားရင်မဖြစ်မနေ MS တက်ကြပါနော်ဆိုပြီးတော့ caption လေးနဲ့ဗီဒီယိုဖိုင်ကိုတင်ထားတာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်ထဲမှာဘလို့အကြောင်းအရာတွေကိုပြောထားလဲဆိုတာကိုတော့ဆက်ပြီးတော့ကြည့်ရှုပေးပါအောင်ရှင်။ Hello May Mingla ပါရှင်။ကျွန်မကိုရီးယားလူမျိုး Ekri ဖြစ်ပါတယ်။ကျွန်မကထောအောင်ဆန်းစုကြည်ရဲ့ Mask ပြောင်းပွဲကိုအပင်ချီလို့ဗီဒီယိုလေးကိုရိုက်ရချင်းဖြစ်ပါတယ်ရှင်။ Hello May အပင်တွိုင်း Mask တကြဖို့တိုက်တွန်းချင်ပါတယ်။ကျမရဲ့ကိုရီးယားမှာဖေးသွားသွားမတ်စကူကိုတတ်ပါတယ်။ဒါကြောင့်အလုံးပဲအပင်သွားလို့ဆိုရင်မတ်စကူကိုတတ်ကြပါနော်။အဲ့လိုမျိုးတတ်ပါနော်။အယန်ချစ်တဲ့မြန်မာပြည်အယန်ချစ်တဲ့အမေဆု။အလုံးပဲမင်္ဂလာပါရှင်။ကျမကကိုရီးယားကနေလာတဲ့ရန်ကုန်တက္ကသိုလ်အရှင်တိုင်းပညာထာပါလာကိုကြောင့်တာလောင်းပြပါတယ်ရှင်။ラオンが東亜王さん筋へマスクピャインクエゴアーペジロビデオレゴヤイヤイチンピパデシンラオンがマスクマチョタロラオンシマシでマスクレベタピアペライパデシンアロンベアピントアイマスクタチャパノアヤンチパデシンミヤマアヤンチパデシンアベスチャマワフェဒီဗီဒီယိုဖိုင်ဆင်တော့လူပေါင်း 9,000 ကျော်ကဝင်ရောက်ကြည့်ရှုထားတာပဲဖြစ်ပါတယ်။နောက်ဆုံးအကြောင်းအရာကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့ mass ပြိုင်ပွဲ post out က comment တစ်ခုအကြောင်းကိုပြောပြချင်ပါတယ်။အကောင့်ပါရှင်သစင်မော်ကပြန်တင်ထားတာပါ။ဒီ post out က comment မှာဆိုလို့ရှိရင်တော့အိမ်မှာချုပ်သုံးတဲ့သုံးလဖောင်းကျွမ် mass ပါရှင်။ပိတ်စကတော့ Martin Sa နဲ့ခြေသားကိုအတွင်းနဲ့အပြင်အတွက်သုံးပြီးတော့အလေက filter အနေနဲ့ကပ်ပိတ်ကိုသုံးထားပါတယ်။ပုံစံ5မျိုးချုပ်ထားပါတယ်။နှာခမ်းနေရာမှာအကြည့်ပြားလေးထည့်ထားတဲ့ပုံကတော့ဆုံးအနာမကြားတဲ့အတွက်မိမိနှကန်းလှူရှာပုံကိုမြင်ရအောင်ချုပ်ထားတာပါ mask တစ်ခုတည်းကို fill sheet နှမျိုးသုံးလို့ရအောင်
ဖြုတ်လို့တက်လို့လွယ်တဲ့ကက်ခွာလေးတွေနဲ့ချုပ်ထားပါရယ်မတ်အားလုံးရဲ့ပုံစံခွက်ကဖောင်းချွားမလို့နှာခမ်းနဲ့နှာခေါင်းကိုထိမနေတဲ့အတွက်အသက်ရှူရလည်းမခက်ပါဘူးမတ်လေးတွေချုပ်ရတာအရန်ပျော်စရာကောင်းပါရယ်အမေအသက်ရှည်ကျန်းမာပါစေဆိုပြီးတော့အကောင့်ပါရှယ်ဝင်းမာကျူကကွန်မန့်ပေးထားတာပဲဖြစ်ပါရယ်ဒီ post မှာဆိုလို့ရှိရင်တော့ Facebook သုံးဆတဲ့သူတွေကတော်လိုက်တာ idea လည်းကောင်းတယ်ဆိုပြီးတော့ချီးကျူးထားတာကိုတွေ့မြင်ရမှာပဲဖြစ်ပါရယ်ဒီကနေ့အတွက် Facebook တခင်ကဏ္ဍကတော့ဒီလောက်ပါပဲရှင်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်6,000 super battery fast charging 6,000 always power on always power on